ကျွန်တော်ရှေ့မှာမေးနေတာတစ်ဖွဲ့နောက်မှလည်းသူ့ဟာနဲ့သူကနေတဲ့အဖွဲ့တစ်ဖွဲ့အဲ့တော့အလုံးမေမင်္ဂလာပါကျွန်တော်ကတော့ထုံးစံအတိုင်းကျွန်တော်ပဲဖြစ်ပါတယ်လောလောဆယ်ကျွန်တော်အပန်းလာဖြည်တယ်ပေါ့နော်အပန်းဖြည်တယ်တော့လည်းမဟုတ်ပါဘူးတော့လောလောဆယ်မြင်တွေ့နေရတာတော့ကျွန်တော်ပဲဖြစ်ပါတယ်ကျွန်တော်အခုအပြင်ကိုလိုက်ပြမှာဖြစ်ပါတယ်တော့လိုက်ခဲ့ပါဦးနော် Sometimes someone comes into your life so unexpectedlySometimes someone turns to be the one that gives you everything just like you did took me by surprise made me complete you changed my life made me believe in real love and now my heart beats it beats for you since you came into my life I've never felt likeSo in love and so excited cause you're so right Now I'm never leaving you, leaving your side Cause you're mine Mine, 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 mine Now I'm never leaving you, leaving your side Cause you're mineလာလာရောက်လာကျွန်တော်ခုဘလို့တဲ့ချောင်းသာရောက်နေတာပေါ့เนาะဘာကျွန်တော်ဟိုမှာကျွန်တော်ရဲ့ဟိုဆရာ3ပါးနဲ့ကျွန်တော်ဒီကောင်းနေကိုကျွန်တော်ဒီကောင်းနေကိုဟို challenge လုပ်မယ်ပေါ့เนาะဒီကောင်းနေကျွန်တော်မေးသမျှဒီကောင်းနေဖြေနိုင်သလားပေါ့เนาะဖြေနိုင်တယ်တဲ့โอเคလာလာလာပြောလာအဲအဲ့မှာတွေ့လာတွေ့လာအဲအဲ့မှာအကျဉ်းသားအကြည့်ဆိုတာအဲ့ရနေစတွေ့လာလာပြောလာလာ easy easyလာဒီလာကျွန်တော်ဗာမေးရကောင်းမလဲစဉ်းစားနေတဲ့အချိန်မှာပဲကျွန်တော်ရဲ့အနောက်မှာရှိတဲ့လူတစ်ယောက်ကသူ့ရဲ့ဘီယာနဲ့ဖနှန်းလေးပျောက်မှာဆိုလို့ဂမန်းကရန်လေးလာယူသွားရှာလေးရဲ့Run ဆရာပါကျွန်တော်ကမေးမြန်းစူးစမ်းအခန်းလေးကိုကျွန်တော်ကပြန်သွားလိုက်ကြရအောင်ပါနော်အာမေးမယ်အမေလည်းဟာကိုမင်းမြန်ရှာခလုတ်မတိုက်ပဲနဲ့ဖြေနေတဲ့လူစက်စက်တောင်းမင်းတို့ခဏလေးကမင်းတို့ငါပေးမဲ့ပတ်စံမြို့ခဏလေးဟိုမှာဒီကောင်ကြီးကိုပေးမဲ့ပတ်စံတမပါပြီးသားတတောင်းကျွန်တော်တတောင်းလို့ပြောလိုက်တော့ခုနကအကျဉ်းသာကြည့်ကြည့်တဲ့နှစ်ကောင်နဲ့တကောင်ရဲ့အနေထောက်တစ်ချက်ရှိုးတတောင်းမင်းနာမည်ဘယ်လိုခေါ်လဲခိုးတက်ပါဩဒီကောင်နာမည်ကခိုးတက်ပါနဲ့ဟမ်ခိုးတက်ပါမင်းနာမည်ကအားလည်းမင်းပြေဆုံးမင်းပြေဆုံးကျော်တယ်ကျွန်တော်ဒါဒီထဲကဟိုအပြူကြီးတွေပါနေမှာရှင်းနေမှာဘဲလေးလေးနော်ဘဲလေးလာဝိုင်းလို့ရတယ်ဗျာမင်းနာမည်ကအသူရကောင်းနဲ့အဲမဆုံးအသက်ကမင်းဘယ်နှစ်လဲ71လေးက71 72ဩ71 72အမဆုံးဟုတ်အော်လေဒါဒီထဲကကွာဘဲမရှိတဲ့စော်တွေဒါဝိုက်ချင်တယ်ဆိုရင်ဒါဝိုက်လို့ရရနော်အဲအချိန်မှာတကောင်ကတော့ဘူးကြီးကြီးနေပေမဲ့လို့ဒီဘက်တကောင်ကတော့သူ့စီမှာစော်မထားဘူးတဲ့ဆောက်ရမ်းတိတာတယ်တော့နည်းနည်းနေထိုးနေလို့ရှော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 ့တိလာပါရှော့ရှော့မောမောမောခဏလေးမောမောမောရှင်းပေါ်ရှင်းတော့တိလာရှင်းရှင်းအေးရှင်းပေါ်ရှင်းရပြီးတော့ရှင်းရဲ့အမွေးကိုရှင်းကမလူတိလာနော်အဲ့ဒါကိုရှင်းပေါ်ရှင်းပြီးရှင်မွေရှင်မသူအဲ့ဒါကိုမထစ်ဖဲနဲ့ပြောနေတယ်လို့ပတ်စံတစ်ဆောင်ဒီပဲစောက်စကားများလိုက်တာဆိုပြီးတော့လက်ထဲရသဲလုံးနဲ့ကောက်ပေါက်မဲ့အနေထားမှာတော့ရှိတယ်နော်ရှင်မွေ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 ပြီးပြလားအာရှင်မွေပြီးပြလားအာကကြီးကဝေးရမလားကကြီးကဝေးရတယ်အမြန်ပြောမယ်နော်အမြန်ပြောမယ်နော်ဟောစာလုံးမင်းပါလေစာလုံးပြီးတော့စတယ်
ดีก็ยินดีละดีก็ดีก็ยินดีละเนาะโอเคเนาะโอเคนี่ก็น่าเลยนั่งวันตุ้ดตุ้ดเราแล้วเอาเมียจะตรงเนี่ยเนาะโอ้ก็ว่าสั้นเนี่ยโอ้ก็ว่าสั้นเนี่ยแต่ยินดีแต่เมียไว้เนาะแต่เมียไว้โอเคขาดีเปลี่ยนบ้างขาดีพี่เราแกงเงี้ยขาดีพี่เราแกงเงี้ยเออโมเนี่ยเอ้ยฮอดเอ้าดูดูเอาไว้งาเล็กงามานี่ล่ะงามานี่ล่ะโอเคเราชื่อมาเมนี่ดาตะพั่วน้องมาแล้วตัวเนี่ยตัวกะนี่แหละพั่วตะพั่วเออตัวนั้นชื่ออะไรครับใครนะชื่อราวุธหรอบ่ดูมอไวดูมอไวเออโอเคโอเคโอเคเมย์อ่ะเส้นนั้นเนาะโอเคโอเคแต่เมนูดา3หยกยาไว้เนาะ5แต่บานาน่าแล้วแคมเมดี้เมย์เอาขนาดเลยเมย์เนี่ยบานาน่าเรากินแคมเมดี้อันนี้ต้องมาในกอกทําไมอย่าง20จ้ะ20จ้ะ26เนาะโอเคเมย์อ่ะ20เนี่ยยาวเมย์อ่ะอันนั้นแท้ดีบ่เมียบ่ล่ะอันนั้น26ซื่อดาดีก็เนเน่นี้เด้เนาะมันนี้หลุแล้วไม่อยากอฉีนี่มาก่อนตู้เล็ดทะยะหาเนี่ยเป้ยอปอกคันอ่ะมาไอ้นี่มาผิดนี่เด้อเปียวตะเฉ็ดชูช้องตากะดิช้องตาเราได้เด้มะล่ะดิช้องตาเบ้ใต้เนี่ยมาสิมีอีกผิดช้องตาเออนี่เลยอ่ะยาวๆแม่อ่ะจ้ายาบาดาจ้ายาบาดาจ้ายาบาดาโอเคอ่ะติกอง3แม่ยาวไว้เนาะติกอง3แม่ยาวไว้เนาะดิปิ้นแลยีเยยี้ยีเยอะยาตาบากว่าโหยีเยยี้ยีเยไม่ได้หรอกโหยายโหติดนี่เลยดิปิ้นแลยีอะยาตาเนี่ยยี้ยีอะยาตาเนี่ยบากว่านานี่ป้ามากกว่าโอเคเมียป้าเลยป้ากว่านี่อ่ะชูอ่ะဟုတ်ပြီช้องน่ะอีอ่ะเออဟုတ်ပြီเมียอ่ะเมียอ่ะล่ะลูเลเปดี้โหมีมุล่ะเมียอ่ะล่ะก็ใส่โอเคโอเคงั้นเนโอเคจนเราดาอนายช็อตไม่ซ้อมเป็ดเกมาจนเราดาก้านจิมาตุยลุเอจนเราอัพไปนี่เดปริตตะเดียวลายอกเอนึกเสร็จแต่บ่เนาะดาตุเดียวแท้ๆหมดบ่แจนแลลูริยารีคอร์ดมามีไล่โลบาอ๋อดาเบยอ่ะนี่ถั่วล่ะดาอ๋อจนเราแลยังว่าซินล่ะดา31เนี่ยซินล่ะเออๆหละโอเคโอเคโอเคเจซุบาโกโอเคโอเคติกาวนี่แชร์ไล่หลบพี่รอปะสะเปิ้มโลเมยนี่ดาจนเราดาอะเปียนมาပါညာတွေးခဲ့သည်ရှိတော်လဲအဲအဲ့လိုမျိုးဖလက်တကင်းလာရောက်နှုတ်ဆက်လို့ရပါတယ်ကျွန်တော်ဆောင်းရင်သဘောကောင်းပါတယ်မုတ်လဲဝယ်ကျွေးပါတယ်ဘီယာတောက်တဲ့ကျွန်တော်ဘီယာတိုက်ပါတယ်ဒီပြောချင်တာတော့လမ်းမှာတွေးရင်ခေါ်ပါဘာပြောတာမိတ်ဆွေတစ်တယောက်တိုးတာပေါ့နော်ဒါညီကိုတွေပဲဟောတော့မှာအစ်ဆေးပဲဟေးနှုတ်ပါအကိုကြီးကရုပ်ရှင်မင်းသားလာတယ်ဆောက်ကျိုးကိုနဲတာဟာဟောပါကျွန်တော်ပထမဒီကောင်နေဟိုအစိုးရတရားပတ်စံပေးမလို့ပါဒါပေမဲ့ပတ်စံဆိုတာတိတဲ့အတိုင်းလေဒီတိုင်းလွယ်လွယ်နဲ့ရမှန်မသိအောင်တို့တော့တက်တက်အဲလိုညံစမ်းမေးခွန်းလေးတွေမေးတာပါဆိုတော့ဒီကောင်တွေကိုမို့ဖို့အများကြီးပြီးမှဖြစ်ပါတယ်လောဆယ်ကျွန်တော်ဆောင်းကနေထိုးနေပါတယ်ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်ဘာမှမဟုတ်ပါဘူးဟောအေးဒါချောင်းသာရောက်ဖြစ်ခဲ့ရင်ပေါ့နော်အဒီချက်သိပ်၃ရောက်စီမှာဘာညာလေးတွေအားပေးလိုက်ကြပါဦးနော် Sometimes someone comes into your life so unexpectedlysometimes someone turns to be the one ဒါဒီ challenge မှာဒီကောင်ကပထမရတာပေါ့နော်ဒီကောင်ဒုတိယရဒီကောင်ဒါဟို ABC ရပါတယ်ဆိုတော့ကောင်က ABC ရပါတယ်ဆိုတော့ကောင်ကဒါဘိတ်ကြီးဖြစ်သွားတော့ one that gives you everything just like you did took me by surprise made me complete you changed my life made me believe in real loveNow my heart beats, it beats for ya Since you came into my life, I've never felt like So in love is so exciting, cause you're so right Now I'm never leaving you, leaving your side Cause you're mine Mine
will never leaving you, leaving your side, 'cause you're mine.